လာပါရှင်။တန်လွင်တိုင်းရဲ့ International Weekly Review အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့ကမ္ဘာသတင်းဌာနကြီးတွေမှတပတ်အတွင်းဖော်ပြခဲ့တဲ့နောက်ဆုံးရသတင်းတွေထက်ကစိတ်ဝင်စားဖွယ်ကောင်းတဲ့သတင်းချက်လက်တွေကိုကောက်နှုတ်တင်ဆက်ပေးတဲ့အစီအစဉ်ဖြစ်ပါတယ်။ဒီတပတ်ရဲ့သတင်းကောက်နှုတ်ချက်တွေမှာတော့တရုတ်ရဲ့စီးရီးပြင်ဆင်မှုဟာထိုင်ဝမ်ကိုကျူးကျော်ဖို့ဖြစ်နိုင်တယ်လို့ထိုင်ဝမ်နိုင်ငံသားရေးဝန်ကြီးပြောဆိုလိုက်တဲ့သတင်း။တောင်ကိုရီးယားမှာစံချိန်တင်မိုးရွာသွန်းမှုကြောင့်ရေလွှမ်းမှုခဲ့ပြီးလူ73ဦးသေဆုံးခဲ့တဲ့သတင်း။ရုရှားရဲ့အခြေစိုက်ဒေတာစကန်တစ်ခုရဲ့ပောက်ကွဲမှုဖြစ်စဉ်ကိုဂျိုရုဓာတ်ပုံတွေကနေတစင်မြင်တွေ့ခဲ့ရတဲ့သတင်း။ရောင်စုံတိုင်းရင်းသားဝတ်စုံတွေဝတ်ဆင်ထားတဲ့မက္ကစီကန်လူမျိုးတွေရဲ့ချီတက်ပွဲအကြောင်းနဲ့အတူအခြားစိတ်ဝင်စားဖွယ်ကောင်းတဲ့သတင်းကောက်နှုတ်ချက်တွေကိုတင်ဆက်ပေးချင်ပါတယ်။တရုတ်ရဲ့စီးရီးလေ့ကျင့်မှုဟာကိုပိုင်အုပ်ချုပ်ခွင့်ရကျွန်းဖြစ်တဲ့ထိုင်ဝမ်ကိုကျူးကျော်ဖို့ဖြစ်နိုင်တယ်လို့ထိုင်ဝမ်နိုင်ငံသားရေးဝန်ကြီးဂျိုးဆက်ဝူကဩဂတ်စ်လ9ရက်နေ့ကပြောကြားခဲ့ပါတယ်။တရုတ်ကထိုင်ဝမ်ရေးလက်ကြားမှာ၄ရက်ကြာစီးရီးလေ့ကျင့်မှုတွေပြုလုပ်ခဲ့တယ်လို့ဩဂတ်စ်လ9ရက်နေ့မှာလည်းအကြီးစားစီးရီးလှုပ်ရှားမှုတွေပြုလုပ်ခဲ့တာပါ။အဆိုပါလှုပ်ရှားမှုဟာဒေတာရင်းလုံခြုံရေးကိုချိန်ချောက်ပြီးထိုင်ဝမ်ဘက်ကတရုတ်ရဲ့ပထဝီဝင်ဗျူဟာမြောက်ရီမန်းချက်များကိုရှင်းရှင်းလင်းလင်းပုံဖော်နေတာကြောင့်ရေလက်ကြားကိုထိထိရောက်ထိန်းချုပ်ဖို့အတွက်နိုင်ငံတကာကပံ့ပိုးကူညီပေးဖို့ဂျိုးဆက်ဝူကတိုက်တွန်းခဲ့ပါတယ်။ရုရှားထိန်းချုပ်ထားတဲ့ခရိုင်းမီးယားကျွန်းဆွယ်ရှိလီဒါစကန်တစ်ခုကတိုက်လေရင်မီးလောင်ပောက်ကွဲနေတဲ့ဂျိုးလူဓာတ်ပုံတွေဩဂတ်စ်လ10ရက်နေ့ကထွက်ပေါ်လာခဲ့ပါတယ်။အဆိုပါဓာတ်ပုံတွေအရရုရှားချက်လေရင်အပါအဝင်လေရင်ကိုစင်းပျက်စီးခဲ့ကြောင်းယူကရိန်းဘက်ကထုတ်ဖော်ပြောဆိုခဲ့ပြီး၎င်းဓာတ်ပုံတွေကို PBC ကဗုဒ္ဓဟူးနေ့မွန်လွယ်ပိုင်းမှာရှိုက်ကူးခဲ့တာဖြစ်ပါတယ်။ရုရှားစစ်တပ်ကတော့ဘုံးပောက်ကွဲမှုကြောင့်မြစ်တီလေရင်မှာမပျက်စီးခဲ့ကြောင်းညင်းဆိုခဲ့ပြီးယူကရိန်းသမ္မတအကြံပေးကတော့အဆိုပါဘုံးပောက်ကွဲမှုကိုယူကရိန်းလို့တာဝေးပစ်လက်နက်တွေနဲ့ယူကရိန်းတိုက်ခိုက်ရေးသမားတွေကတိုက်ခိုက်ခဲ့တာဖြစ်တယ်လို့ပြောဆိုထားပါတယ်။၎င်းခြေဆိုင်စခန်းဟာယူကရိန်းကနေအနည်းဆုံး125မိုင်ကွာဝေးပြီးဂျိုရုဓာတ်ပုံများအရလီဒါစကန်ရဲ့ area 2ကီလိုမီတာ 3.35 မိုင်ခန့်ပျက်စီးခဲ့ကြောင်းသတင်းတွေကဖော်ပြထားပါတယ်။ Washington ခြေဆိုင်စစ်ပွဲလေ့လာရေး Institution ကတော့ Crimea ကျွန်းဆွယ်ရှိလီဒါစကန်ပောက်ကွဲမှုဖြစ်ရတဲ့အကြောင်းရင်းကိုတိကျအတိမပြုနိုင်သေးပေမဲ့မတော်တဆပောက်ကွဲမှုကြောင့်ဖြစ်နိုင်တယ်လို့ဆိုပါတယ်။ဆက်လက်ပြီး AP သတင်းဌာနရဲ့ဖော်ပြမှုကိုတင်ဆက်ပေးကြပါမယ်။နိုင်ငံအတွင်းအစိုးရစန့်ကြီးဆန္ဒပြပွဲတွေကြောင့်ထွက်ပြေးခဲ့ရတဲ့သရီလင်္ကာသမ္မတဟောင်းဟာစင်ကာပူနိုင်ငံမှာလအနှဲငယ်နေထိုင်ပြီးနောက်ထိုင်းနိုင်ငံကိုဩဂတ်လ17ရက်နေ့ညကရောက်ရှိခဲ့တယ်လို့ဆိုပါရယ်။ထိုင်းရုံမြင့်တန်းကြားဌာနတွေကတော့ရာဂျက်ပတ်စာနဲ့အတူအမျိုးသမီးတူဟာဘန်ကောက်မြို့ဒွန်မောင်းလေစိတ်ရှိ VIP ခန်းမှာအပြင်ဘက်ကနေထွက်လာပြီးနောက်ကားစီးနဲ့ထွက်ခွာသွားတဲ့ရုပ်တံကိုထုတ်လွှင့်ပြသခဲ့ကြတာပါ။သရီလင်္ကာအစိုးရအနေနဲ့သရီလင်္ကာသမ္မတဟောင်းရာဂျက်ပတ်စာကိုပြည်ဝင်ခွင့်ပေးဖို့တောင်းဆိုခဲ့ပြီးခေတ္တနေထိုင်ခွင့်ပြုမယ်လို့ထိုင်းအာဏာပိုင်တွေကဩဂတ်စ်လ10ရက်နေ့ကထုတ်ဖော်ပြောကြားခဲ့ပါတယ်။ထိုင်းဝန်ကြီးချုပ်ပရာရိုချန်အိုချာကရာဂျက်ပတ်စာရဲ့ရည်ရွယ်ထားတဲ့ခီးစဉ်ကိုသိရှိကြောင်းနဲ့ရာဂျက်ပတ်စာအနေနဲ့တတိယနိုင်ငံမှာခိုလုံခွင့်တောင်းခံနေတာကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအရာခွင့်ပြုထားတာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်ရာဂျက်ပတ်စာဟာထိုင်းနိုင်ငံအတွင်းရှိနေစဉ်နိုင်ငံရေးလှုပ်ရှားမှုတွေမှာပါဝင်မည်မဟုတ်ကြောင်းပြောကြားခဲ့ပေမဲ့အသေးစိတ်အချက်အလက်တွေကိုတော့ပြောကြားထားတာမရှိပါဘူး။တောင်ကိုရီးယားနိုင်ငံဆိုးမျိုးတော်မှာယခုသတင်းတစ်ပတ်အတွင်းမိုးသက်ထန်စွာရာသွန်းခဲ့တာကြောင့်အနည်းဆုံးလူ73ဦးသေဆုံးခဲ့တယ်လို့တောင်ကိုရီးယားအစိုးရရဲ့ထုတ်ပြန်ချက်အရသိရှိရပါတယ်။သေဆုံးသူတွေအနက်3ဦးဟာရေးမြုပ်နေတဲ့မြောက်ခမ်းတစ်ခုအတွင်းပိတ်မိခဲ့တာဖြစ်တယ်လို့တောင်ကိုရီးယားပြည်ထောင်ရေးနဲ့လုံခြုံရေးဝန်ကြီးဌာနကဆိုပါတယ်။ဒါအပြင်18ဦးဒဏ်ရာရရှိခဲ့ပြီးအနည်းဆုံးလူ9ဦးပျောက်ဆုံးနေဆဲဖြစ်တယ်လို့ဝန်ကြီးဌာနကပြောဆိုခဲ့ပြီးတရုတ်နိုင်ငံသား2ဦးသေဆုံးခဲ့ကြောင်းတရုတ်နိုင်ငံသားရေးဝန်ကြီးဌာနကဩဂတ်စ်လ9ရက်နေ့မှာအတည်ပြုပြောကြားခဲ့ပါတယ်။အဆိုပါသေဆုံးသူတရုတ်နိုင်ငံသားထဲက2ဦးဟာဆိုးမျိုးတောင်ပတ်ဟွန်ဆောင်းရှိအဆောင်တစ်ခုမြေပြိုကျမှုကြောင့်သေဆုံးခဲ့တာဖြစ်ပြီးကျန်တူးမှာမိုးသက်ထန်စွာရာသွန်းချိန်ဆောက်လုပ်ရေးလုပ်ငန်းခွင်အတွင်းတက်လိုက်သေးဆုံးခဲ့တာဖြစ်ပါတယ်။ဩဂတ်လ10ရက်နေ့မှာတော့မိုးသက်ထန်စွာရာသွန်းမှုလျော့ပါသွားပေမဲ့လည်းနောက်ထပ်မိုးရေ300မီလီမီတာ
စတိတသမာ၈လက်မှရွာသွန်းနိုင်ပြီးရေကြီးမှုများထပ်မံဖြစ်ပေါ်လာနိုင်တယ်လို့မိုးလေဝသပညာရှင်တွေကသတိပေးထားပါတယ်။ဆုံးမြုံမှာပြီးခဲ့တဲ့ဩဂတ်လ၈ရက်နေ့ညကစတင်ပြီးမိုးသက်ထန်စွာရွာသွန်းခဲ့တာကြောင့်လူငါးယောက်ကျော်ကိုဘေးလွတ်ရာသို့ရွှေ့ပြောင်းခဲ့ရပြီးအိမ်များဈေးဆိုင်များနေရည်များနဲ့အခြားအခြေခံအဆောက်အအုံများအပါအဝင်အဆောက်အဦးနှစ်ထောင်ရှစ်ရာခန့်ပျက်စီးခဲ့ကြောင်းပြည်ထော
ဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းနေထိုင်ကြတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုမြန်မာနိုင်ငံဘက်ကအမြန်ဆုံးပြန်လည်လက်ခံဖို့အတွက်ဘင်္ဂလားဒေ့ရှ်အစိုးရကတရုတ်နိုင်ငံကိုအကူအညီတောင်းခံလိုက်ပါတယ်။အခြေခံအဆောက်အဦဖွံ့ဖြိုးတိုးတက်ရေးရင်းနှီးမြှုပ်နှံရေးနဲ့ကုန်သည်ရေးကိစ္စတွေအတွက်အထောက်ပံ့ပေးဖို့ဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်လာတဲ့တရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီကိုဘင်္ဂလားဒေ့ရှ်အစိုးရကအကူအညီတောင်းဆိုလိုက်တာဖြစ်ပါတယ်။တရုတ်အနေနဲ့ရိုဟင်ဂျာရေးကိုအသေးစိတ်ဆွေးနွေးနေကြသလိုကူညီဖို့အတွက်လည်းတရုတ်အစိုးရကစ조사ဆောင်ရွက်နေတယ်လို့ဝမ်ယီရဲ့ခရီးစဉ်အပြီးထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဘင်္ဂလားဒေ့ရှ်နဲ့အခြားနိုင်ငံအတော်များများဟာမြန်မာနိုင်ငံပြည်တွင်းရေးပြဿနာရဲ့ရိုက်ခတ်မှုတွေကြောင့်ထိခိုက်နေရတယ်လို့ဘင်္ဂလားဒေ့ရှ်အငြေတဲ့နိုင်ငံခြားရေးဝန်ကြီးကပြောပါတယ်။ခုနသိန်းဝန်းကျင်လောက်ရှိတဲ့ရိုဟင်ဂျာဒုက္ခသည်တွေနေရပြန်လာရေးအတွက်မြန်မာနိုင်ငံဘက်ကလက်ခံပေးဖို့သဘောတူညီမှုတစ်ခုကို2019ခုနှစ်နိုဝင်ဘာလအတွင်းကတရုတ်နိုင်ငံကဂျာဝင်ဖိအားပေးလှူဆောင်ခဲ့ပါတယ်။ဒါပေမဲ့လည်းရိုဟင်ဂျာဒုက္ခသည်တွေကမြန်မာနိုင်ငံဘက်ကအနေတွေကိုစိုးရိမ်ပြီးနေရပြန်ဖို့ညှင်းဆို့ခဲ့ကြပါတယ်။ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလတရက်နေ့ကမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်အခြေအနေတွေဟာပုံမဆိုးဝါးလာခဲ့ပြီးစိုးရိမ်မှုတွေဖြစ်ပေါ်လာကြပါတယ်။မြန်မာဘက်ကတော့ရိုဟင်ဂျာဒုက္ခသည်တွေကိုပြန်လည်လက်ခံဖို့သဘောတူပေမဲ့ရိုဟင်ဂျာဆိုတဲ့အမည်ကိုတော့လက်ခံခြင်းမရှိသေးပါဘူး။မက္ကဆီကိုနိုင်ငံမှာကျင်းပခဲ့တဲ့ကုလသမဂ္ဂကမ္ဘာဌာနေတိုင်းရင်းသားများနေအထိမ့်မှတ်အဖြစ်မက္ကဆီကန်လူမျိုးတွေရဲ့ချစ်တက်ပွဲအကြောင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။မက္ကဆီကိုနိုင်ငံဒေသအသီးသီးရှိပြည်သူတွေဟာရောင်စုံရိုးရာဝတ်စုံတွေဝတ်ဆင်ပြီးကမ္ဘာပေါ်ရှိတိုင်းရင်းသားတွေကိုဂုဏ်ပြုဖို့အတွက်မက္ကဆီကိုစီးတီးမှာချစ်တက်ပွဲများကျင်းပခဲ့ကြပါတယ်။အဆိုပါချစ်တက်ပွဲအခမ်းအနားမှာဌာနေတိုင်းရင်းသားလူမျိုးစု18စုပါဝင်ခဲ့ကြသလိုအနောက်တောင်ပိုင်းအိုဆာကာပြည်နယ်ကဌာနေတိုင်းရင်းသားတွေလည်းပါဝင်ခဲ့ကြပါတယ်။ရိုးရာဝတ်စုံမျိုးစုံကိုဝတ်ဆင်ထားကြတဲ့သူတွေဟာမက္ကဆီကိုမြို့လယ်ကောင်းကနေရီဖော်မာရိတ်တာလမ်းအတိုင်းရိုးရာဝတ်စားများဝတ်ဆင်ခဲ့ပြီးချီတက်လမ်းလျှောက်ခဲ့ကြတာပါချီတက်ပွဲရဲ့အဓိကရည်ရွယ်ချက်ကတော့မြို့တော်မှာနေထိုင်တဲ့ဌာနေတိုင်းရင်းသားအလုံးကိုတန်းတူမြင်နိုင်စေဖို့နဲ့ခွဲခြားဆက်ဆံမှုတွေကိုတိုက်ဖြတ်ဖို့ဖြစ်တယ်လို့ပြောရေးဆိုခွင့်ရှိသူတဦးကပြောပါတယ်တန်လွင်တိုင်းရဲ့ International Weekly Review အစီအစဉ်ကနေဩဂတ်စ်လဒုတိယပတ်အတွင်းကမ္ဘာတဝှမ်းမှာရှိတဲ့ထူးခြားဖြစ်စဉ်တွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီအစီအစဉ်ကိုအပတ်စဉ်တနင်္ဂနွေနေ့တိုင်းတင်ဆက်ပေးမှာဖြစ်လို့နောက်အပတ်တွေမှာလည်းစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။